ပြင်ပန်းတဲ့ပိုရေးကြည့်ရတာအားလုံးပဲမြင်ပါပါကျွန်တော်ချင်းဖြစ်ပါတယ်ဒီနေ့မှာတော့ Fire Share နဲ့ပတ်သက်ပြီးနည်းငယ်လေးလာရှိအောင် Fire Share ရဲ့နှစ်ဖူးနဲ့လက်မောင်းတွေမှာ Teflon လို့ခေါ်တဲ့တလက်မခွဲကနှစ်လက်မကြီးရှိတဲ့အနက်ရောင်တရေတက်တာလေးတွေကိုပတ်စည်းလေးရှိကြတယ်အဲ့ဒီတက်တာလေးထဲမှာဘာတွေပါလဲဆိုရင်ထွန်းမြောက်ချမ်းခိုင်း73ငယ်တစ်ကနေ30မှာပြောထားတဲ့အဲဂရုဂျုံဘွားကနေဖျားခင်ကဘယ်လိုကဲလုပ်ခဲ့ကြောင်းကိုသတိရဖို့ထွန်းမြောက်ချမ်းခိုင်း73ငယ်17ကနေ16မှာပြောထားတဲ့တုံသင်ခံရတဲ့အရာတွေကိုမျိုးဆက်တစ်တွေစီလက်ဆင့်ကမ်းပေးဖို့တရားဟောရချမ်းခိုင်း6ငယ်4နဲ့9မှာရှိတဲ့ဖျားသခင်ကိုစိတ်နှလုံးကျွေးမဲ့ဉာဏ်ရှိသမျှအစွမ်းတတရှိသမျှနဲ့ချစ်ဖို့တရားဟောရချမ်းခိုင်း7ငယ်73နဲ့21မှာရှိတဲ့နာခံရင်ကောင်းကြီးရမယ်ဆိုတဲ့ဂတိတော်နဲ့နာမခံရင်ဘာဖြစ်မလဲဆိုတာတွေကိုသတိပေးထားတဲ့အရာတွေကိုရေးသွင်းထားတယ်ဒီအရာတွေကိုအဓိကထားဝေးရတဲ့ရည်ရွယ်ချက်ကဖျားကိုအဓိကအာရုံထားဖို့နဲ့ဆက်ဆံရေးအတွက်ဖြစ်တယ်အတွင်းဘက်လက်မောင်းသားမှာထားရဲဆိုတာကကိုယ့်ရဲ့နှလုံးသားနားမှာရှိပြီးအတွင်းကိုညွန်ပြနေတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့နှလုံးသားစိတ်ခံစားမှုနဲ့ခွန်အားလုံးကိုဖျားထန်ဆက်ကပ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်နှစ်ဖူးမှာပတ်စည်းထားရဲဆိုတာကတော့မျက်လုံးရဲ့အထက်မှာရှိနေတဲ့အတွက်ကြောင့်ကိုယ့်ရဲ့အသိဉာဏ်တွေးခေါ်အားလုံးကိုဖျားခင်ထန်ဆက်ကပ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဒီလိုအဓိပ္ပာယ်ရည်ရွယ်ချက်တွေကအရန်ကောင်းပေမဲ့မတ်သဲ23ကိုကြည့်မယ်ဆိုရင်သခင်ယေရှုကဒါတွေကိုရှုတ်ချထားတယ်ဆိုတာကိုသိရတယ်။ဘာကြောင့်လဲဆိုတော့ Pharisee တွေရဲ့ဟန်ဆောင်ခြင်းလူမြင်ကောင်းအောင်ပြုလုပ်ခြင်းတွေကြောင့်ပဲဖြစ်တယ်။ဒီဖြစ်ကကျွန်တော်တို့ယုံကြည်သူတွေကိုတွန်းတင်နေတယ်လို့ကျွန်တော်မြင်တယ်။ဘာလို့လဲဆိုရင်ဒီနေ့ခေတ်မှာကျွန်တော်တို့လူတွေကလည်း Glow Up ဆိုတဲ့အပြင်ပန်းတဲ့ကြည်ကောင်းမှုတွေလှပမှုတွေဝတ်စားဆင်ရင်မှုတွေဒီလူကဘာသာတရားကိုင်းရှိုင်းပါတယ် smart ဖြစ်ပါတယ်ဆိုပြီးပဲချီးကျူးခံရအောင်လူတွေမြင်တဲ့အရာကိုပဲအရန်ဂရုစိုက်နေပြီး Grow Up ဆိုတဲ့ဝิญဉ်ရေးအရာမှာကြီးထွားမှုရင့်ကျက်လာမှုတွေဖျားနဲ့တာ၍နီးစပ်လာမှုတွေမေတ္တာတရားတွေဖြောင့်မတ်ခြင်းတရားတွေကိုလိလူရှုနေတတ်ကြတယ်။ Grow Up ပဲဦးစားပေးပြီး Grow Up ကကွယ်ပြောင်းနေဒီလိုကွယ်ပြောင်းနေတဲ့အရာကိုဖုံးဖိဖို့အတွက်ဟန်ဆောင်လာတတ်ကြတယ်။ဒါပေမဲ့တမန်ကျမ်းစာကတော့အပြင်ပန်းတဲ့ Grow Up တဲ့အတွင်းပိုင်းတဲ့ Grow Up ကိုပို့ပြီးဦးစားပေးဖို့တိုက်တွန်းနေပါတယ်။ကဲဟန်ဆောင်နေတော့မဲလားဘယ်အရာကိုပို့ပြီးမြင့်တင်မလဲဆိုတာကိုတော့သေချာဆုံးဖြတ်စီခြင်း